ဆိုင်မှာရှိတဲ့ဝန်ထမ်းကောင်မလေးတွေကိုမိသားစုဝင်တွေလိုသဘောထားတယ်ဆိုတဲ့စကားကြောင့်တကယ်လို့သူတို့လင်မယားနှစ်ယောက်တည်သွားခဲ့ရင်ကောဝန်ထမ်းတွေကိုအမွေပေးခဲ့မှလားဆိုတဲ့မေးခွန်းအပေါ်မှာပညာသားပါပါနဲ့ပြန်လဲတုံ့ပြန်လာခဲ့တဲ့တရုတ်ဆောင်မြတ်သူမင်္ဂလာပါပရိသတ်ကြီးရေနိုင်ငံကျော်တရုတ်ဆောင်တယောက်အဖြစ်ပရိသတ်တွေကလက်ခံထားခဲ့တဲ့တရုတ်ဆောင်မြတ်သူကတော့အခုနောက်ပိုင်းမှာရုပ်ရှင်ဇာတ်ကားတွေနဲ့ဇာတ်လမ်းတွဲတွေကိုအနှဲငယ်များသာလက်ခံရိုက်ကူးပြီးတော့ခင်မွန်းဖြစ်သူကအရင်စိုက်ထုတ်ပြီးဖွင့်လှစ်ပေးထားတဲ့ထမ်းမြတ်သူစိန်ရွှေရတနာဆိုင်ကြီးကိုသာဦးစီးဦးဆောင်ပြုလုပ်ရင်းနဲ့စီးပွားရေးလုပ်ငန်းတွေအပေါ်မှာရပ်တည်နေတာလည်းဖြစ်ပါတယ်။တရုတ်ဆောင်မြတ်သူဟာသူ့ရဲ့ဆိုင်အတွက်ရောက်ရှိလာခဲ့ကြတဲ့ဝန်ထမ်းမိန်းကလေးတွေကိုအိမ်နေအိမ်စားသဘောမျိုးနဲ့ထားပြီးမိသားစုဝင်တွေလိုအနီးကပ်စောင့်ရှောက်ပေးနေတာလည်းဖြစ်ပါတယ်။ဝန်ထမ်းတွေရဲ့စားဝတ်နေရေးကျန်းမာရေးကအစအရာရာတာဝန်ယူပေးနေပြီးဝန်ထမ်းတွေအပေါ်မှာလည်းသမီးအရင်းတွေလိုသဘောထားတယ်ဆိုတာကတော့ပြည်သက်တွေကိုယ်တိုင်လည်းမျက်မြင်တွေ့နေကြရမှာလည်းဖြစ်ပါတယ်။ဒါပေမဲ့အခုတစ်ခါမှဆိုရင်တော့ဝန်ထမ်းတွေအပေါ်မှာမိသားစုဝင်အရင်လိုသဘောထားတယ်ဆိုရင်သူတို့တည်သွားရင်အမွေပေးမှလားဆိုတဲ့မိကွန်းအပေါ်မှာအခုလိုမျိုးပညာသားပါပါနဲ့ပြန်လည်ဖြေရှင်းပြောကြားသွားခဲ့တာပဲဖြစ်ပါတယ်။ family type ဆိုတော့တဲ့သူတို့တင်အမွေရမှာပေါ့နော်တဲ့အောင်မြင့်မြတ်ဆိုပြီးတော့မှပြောထားလို့ပါရှင်အဲ့တော့အမွေရတယ်မရဘူးဆိုတာကမွေခံထိုက်သူဖြစ်တယ်မဖြစ်ဘူးဆိုတဲ့ပုံမှာလည်းမူတည်တယ်ဘာလို့လဲဆိုတော့မြတ်သူကအမြဲတမ်းမြတ်သူစီကိုရောက်လာတဲ့ကလေးတွေကိုအမြဲပြောနေကြစကားရှိတယ်ဘာလဲဆိုတော့မမစီကိုရောက်လာလို့ရှိရင်ရိုးသားပေးစူးစမ်းပေးအဲ့နှစ်ချက်ကိုသမီးတို့လိုက်နာတယ်ဆိုလို့ရှိရင်သမီးတို့ဘယ်လိုမျိုးဖြစ်ချင်လဲသမီးတို့ဘာလိုအပ်လဲမကဒါဆောက်ရှောက်မယ်မိသားစုလိုမျိုးထားမယ်လို့ပြောထားပြီးနောက်တစ်ခုသူတို့အမြဲပွင့်လင်းပြောတဲ့စကားဘာလဲဆိုတော့မပေးထားတဲ့လာစာသည်အချိန်တိုင်း3လရင်ကုန်သွားမှာချိန်နဲ့3လရင်ကုန်သွားမှာဖြစ်တဲ့အတွက်ကြောင့်မဆီယာပညာတွေကိုရအောင်ယူပါမကိုယ်တိုင်လည်းလေ့လာနေတယ်လေ့လာပြီးတော့မှကိုတိတက်လောက်တွေအကုန်လုံးပြန်ပြီးတော့သူတို့တွေသိရအောင်လို့ပြောပြပေးတယ်ဘာလို့လဲဆိုတော့တစ်ခါတလေကျရင်ဥစ္စာပစ္စည်းအမွေဆိုတာလည်းထိုက်မှရတာမိဘကနေပြီးတော့မှသားသမီးအရင်ကိုပေးခဲ့ရင်တော့မှဒီသားသမီးမှာဒီအမွေကိုစံစားခံစားထိုက်တဲ့ကံမပါလာဘူးနောက်တစ်ခုကဒီဟာကိုဆက်လက်ပြီးထိန်းသိမ်းနိုင်တဲ့အစွမ်းစားမရှိဘူးဆိုလို့ရှိရင်တော့မှပဲမွေခံထိုက်တဲ့သူမဖြစ်တဲ့ခါမျိုးမှာမိဘဘလောက်ပဲပတ်စံရှိခဲ့မိဘဘလောက်ပဲအဆင်ပြေအောင်ထားပေးခဲ့ဘဝမှာအဆင်မပြေဘဲနဲ့စုပ်ပြတ်တက်သွားတဲ့အထိကိုရောက်တဲ့အထိအောင်ဖြစ်သွားကြတဲ့တာရခိုင်လည်းအများကြီးရှိတယ်အဲ့တော့မြတ်တို့ကတော့အမြဲတမ်းမြတ်တို့စီမှာရှိတဲ့ကလေးတွေကိုမှန်သောသစ္စာစကားအမြဲတမ်းပြောဘာလဲဆိုတော့သမီးတို့အခုပေးထားတဲ့လစာဒီအချိန်တန်သမီးတို့စားလို့တောက်လို့သုံးလို့ကုန်သွားမယ့်အရာမဆီကနေရတဲ့ပညာတွေမပေးထားတဲ့မေတ္တာတွေနဲ့နောက်ပိုင်းယုံကြည်မှုတွေနဲ့သမီးတို့ဆက်ပြီးတော့မှသမီးတို့ဘဝလမ်းကြောင်းဆက်ပြီးတော့မှသွားရမှာလို့အဲ့ဒါကမှတကယ်ထိုက်တန်တဲ့အမွေအစစ်ပေါ့နော်အဲ့တော့ဥစ္စာပစ္စည်းကိုရဖို့မရဖို့ကတော့မြတ်တို့ကအမမခံဘူးဘာဖြစ်လို့လဲဆိုတော့ဒီနေ့နဲ့မနေ့ပြန်တော့ကိုတော်ဘာမှမသိတဲ့အခါကာလာကြီးမှာမြတ်တို့ကတဘာဝဘေးအနေကြီးတွေကြောင့်မလို့ဖြစ်သွားတဲ့ကိစ္စတွေကြောင့်မလို့တန်ဝေကရဆိုင်လည်းအများကြီးရှိတဲ့အခါမှာသူများစီရပစ္စည်းဆိုတာသူများပေးစမှာဖြစ်တာအဲ့တော့နောက်တစ်ခုကမြတ်တို့ကပတ်စံတသိန်းပေးလိုက်မယ်မကျင်နဲ့ရင်ပြန်တောင်းလို့ရတယ်အဲ့တသိန်းရဒါပေမဲ့ကိုကသူတို့ပညာတစ်ခုပေးလိုက်ပြီးဆိုရင်ကိုမကျင်တဲ့လူလည်းပြန်တောင်းလို့မရအောင်အဲ့လိုဖြစ်တဲ့အတွက်ကြောင့်ပို့ပြီးတော့မှတိကျတဲ့တေချာတဲ့ခိုင်လုံတဲ့ပညာအမွေကိုရအောင်ယူဆိုပြီးပြောထားပါတယ်ပြီးတော့အခုဒီမှာရှိနေတဲ့ကလေးတွေဆိုရင်ဘာပြောထားလဲဆိုရင်တချို့ကလေးတွေဆိုရင်သူတို့ကိုရေရှည်လေးတွေလှုပ်စေခြင်းနဲ့အလုပ်တစ်ခုမှာရေရှည်လှုပ်လာတဲ့အများယုံကြည်မှုတွေတိုးလာတဲ့အများရလာတဲ့အခွင့်အလမ်းတွေလည်းပွားလာမယ်ပြီးတော့မတို့ဘာတို့မှာချစ်တတ်တဲ့နှလုံးသားရရှိတာဖြစ်တဲ့အတွက်ကြောင့်မလို့ငါတို့ဘောကိုတစ်ချက်ဖိုးလေးကောင်းပေးနေတော့100ဘိုး1000ဘိုးမကကောင်းပေးဖို့ဝင်မလေးတဲ့သူတွေဆိုတော့သူတို့လည်းသိတယ်အဲ့အတွက်ကြောင့်မလို့ဘယ်လိုပြောမလဲရတဲ့လစာကိုမတ်လို့မဟုတ်ဘူးမြစ်တာကိုမတ်လို့နေကြတာသူတို့ကမြစ်တာကိုမတ်ပြီးတော့မှသူတို့နေကြတာဗဇက်ကနေပြီးတော့မိသားစုတိုက်ဆိုပြီးတော့မှဗဇက်ကနေပြောတာမျိုးသူလုံးဝမကြိုက်ဘူးမြစ်တို့ကတကယ်မိသားစုဆိုရင်မိသားစုဆွဲစိတ်မျိုးထားပြရတာမျိုးပဲမြစ်တို့ကြိုက်တယ်အဲ့တော့အခုရောက်နေတဲ့ကလေးတွေဆိုရင်ဘာပြောထားလဲဆိုရင်အသက်20ကျော်လေးတွေပဲဖြစ်တဲ့အတွက်ကြောင့်မလို့ကားမောင်းနေတင်ရမယ်ကားတစ်စီးပေးပြီးတော့မှကိုယ့်ဘာကိုသွားတက်လာတက်ရမယ်ပစ္စည်းတွေအကုန်လုံးကြည့်တက်ရမယ်ဒီစိတ်နေရွှေတွေကြောက်တွေအကုန်ကြည့်တက်ရမယ်သူတို့ကိုဆိုလို့ရှိရင်လည်းကိုလေးလာထားတဲ့မြအကုန်လုံးပြန်တင်ပေးတယ်ပြန်မေးပေးတယ်တွက်တာချက်တာအကုန်လုံးနောက်ဆုံးဘာဖြစ်လဲသူတို့ကိုယ့်စီမှာမပျော်လို့ပဲဖြစ်ဖြစ်အကြောင်းကြောင့်ပဲဖြစ်ဖြစ်ကိုယ့်စီမှာမလုပ်ခဲ့တော့ဘူးဆိုရင်တော့မှပဲကိုယ့်စီမှာနေခဲ့ရတာအကျိုးမရုပ်ပဲနဲ့သူတို့ဘဝမှာတနိုင်လေးပဲစဒီပညာရည်လေးနဲ့ပြန်ပြီးအသက်မွေးဝမ်းကြောင်းပြုလို့ရတယ်ဆိုတာမျိုးဖြစ်အောင်လို့မျိုးသူကသင်ပေးထားပါတယ်အဲ့တော့ရေရှည်နေနိုင်တဲ့သူကတော့မိသားစုလိုမျိုးတကယ်ကိုမေတ္တာနဲ့နေနိုင်တဲ့သူကတော့လူတိုင်းမှတ်တဲ့ဥစ္စာပစ္စည်းဆိုတာလေရရင်လည်းရနိုင်တာပဲလေဒါပြောလို့မရအောင်ပေါ့နော်ဒါပေမဲ့သေချာတစ်ခုကတော့
တကယ်လိုက်နာပြီးတော့ရိုးသားကြိုးစားကလေးကတော့မြသူပေးနိုင်တယ်လို့အပြည့်အဝပေးတဲ့ပညာတော့ရကြမှာပေါ့နော်အဲ့တော့ family tie ဆိုတော့တေမအမွေရမှာမဟုတ်ဘူးအခုတည်းကသူတို့အမွေရနေပြီသားကိုတိတက်လောက်ကိုသင်ပေးနေတဲ့အမွေတွေကတော့သူတို့ကရနေပြီသားအဲ့ဒါပို့ပြီးတန်ဖိုးရှိပါလေလို့ပြောချင်ပါတယ်နော်